Alome, Minglavashi, Tamari, Taniga, Dirikati, Sabime, Season Ligaro, Bluti, Nagu, Suri, Bobby Libe, Pibarishi, Tikaga, Downy the Houndiga, Dow the Kuma, Bluti the Gamshi the day. Any Bluti ha, Tony Taineta Guji, Niga, Tipiago, the Miliri, Angli Rini, Thirty Days and Liri, Lazarao, Matai Puri. အဲ့ဒါကြောင့်လူဘူကြီးကတိရိစ္ဆာန်လေးတွေကိုအမြဲတမ်းချောင်းလာမောင်းထိုးလို့ရှိတဲ့တယ်အဲ့ဒီကြောင့်ကဘာနေတပင်စီမှာလဲအတင်းများဝေဝေဆဆဆရှိတာကြောင့်တိရိစ္ဆာန်လေးတွေနေတိုင်းလာကြလိမ့်ရှိကြတယ်ပြီးတော့ဘေးဘဝင်းစီမှာလဲလက်ခင်းများကဆေးလန်းနေပြီတဘာဝတရားကြီးကလှပနေတော့တာပေါ့ကွယ်ဒီနေ့မှာငါလေးတကောင်ကဘလူကြီးရဲ့တပင်အောက်ကိုရောက်လာခဲ့တယ် Togadiga Silenda, Naglimia Boa Agenta, Tirita, Tirita. Hey, not the Ama, but do what Sunya Nidale. Mother Ben Agu, but do Mamma Laya Usura, Medibula. Oh, Daga Timbanala, Timidio, Timbane Midibella. Oh, Yaya Saza, Nilunga Soliva, Nago Migon to Yerebo. Tim, Bluji. Account Dirane, Shotalu Meadalu, Account Gidane, Tinjilu Meababu. Yaya Rama, Tuniane, don't we, Mare? Ujima, Tenajano, the Duga Bobi, Sanshi Lesula, Tanyamala. Gombi, then load the loser of a beating Hungliga, Sinko Nimaro. Magali Lakaya, my boy. Tazu, Kuziwa Jigu, Talu Jibin and Tajame. Peter, Palubianam Lesurago, Kuziwa Jigu and Mijame. Eddie Lone, Pluji and Hungliro, ha. Sigua Ji is so rich I die. Lina Jaya, so be like Jaya. တနေ့နေ့တီဘတ်ဒေါ်ဇက်ကနေဟောဘတ်ဒေါ်ဇက်အထိကိုအပြေးပြန်ကြရမယ်။ဒီရောက်တဲ့သူကိုအနိုင်ရတဲ့သူအဖြစ်သတ်မှတ်မယ်။အဲ့ဒီအခါဘလူကြီးကတောင်ပန်လေးအလင်းအမြန်ပြန်တန်းနိုင်တဲ့နှက်ကလေးကိုဘယ်နည်းနဲ့မှအနိုင်ရအောင်မရှင်းနိုင်ဘူးဆိုတာသိနေတဲ့အတွက်အပင်စည်းကတောင်ပန်ရှိပြီးကောင်းကင်ရံကပြန်တန်းနိုင်တဲ့နှက်ကလေးကိုတော့ဘယ်လိုရှင်းပြနိုင်ပါမလဲ။တခြားနည်းလမ်
ပြန်ရမယ်။ငဝင်ချိုပြီးတာယာတော့အတန်နဲ့ဒီဆိုနိုင်တော့သူကိုနာနေသူဖြစ်တတ်မှတ်မယ်။ဘလို့လဲဒီပြန်ပွဲကိုအတင်လက်ခံနိုင်မလားဘလို့ကြီး။ဟုတ်အတင်ငါကလေးတာနာပြောပွဲအတန်နဲ့လောကကြီးကိုအလားစင်နိုင်တဲ့တင်တို့လုံးငါကလေးတွေနဲ့တော့ဘလို့ရှင်းပြနိုင်ရပါမလဲ။ဟုတ်အတင်ဘလို့ကြီး။ငါကလေးတွေဟာတာယာတဲ့ အတန်လေးတွေနဲ့လောကကြီးကိုအလားစင်နိုင်တယ်ဆိုတာအတင်သိပါရဲ့နဲ့ဘာလို့ငါကလေးတွေကိုလက်မခံနိုင်ရတာလဲ။လောကကြီးဆိုတာချစ်ခြင်းမေတ္တာတွေနဲ့အလားစင်မှသာပိုပြီးပြီးပြည့်စုံမှာပါ။ဟုတ်ပါတယ်အတင်သူကကြီးအတင်ပြောတာမှန်ပါတယ်။တရဝတိုင်းမှာကိုတက်ဆွမ်းနိုင်တာရှိတယ်လို့ကိုမဆွမ်းဆောင်နိုင်တာတွေလည်းအများကြီးရှိပါတယ်။မြန်မာနာတရားတွေနဲ့နေတရားချင်းထက်မေတ္တာတရားတွေနဲ့အလားစင်ပြီးန
ကျေးဇူးတင်ပါတယ်ဘလူးကြီးကျေးဇူးပါ ဒီတော့အလေးမှာရှာလုံးငန်းကိုလုပ်ကိုင်းပြီးလေဟန်တဲ့လူတယောက်ရှိတယ်သူရဲ့မိမိကကောကျန်ကောကျန်လို့ခေါ်ပြီးစိတ်တဘောထားကောင်းသူတယောက်လည်းဖြစ်တယ်တင်းနဲ့အထွတ်နှုံးကလည်းနေလိုက်တာငါဘာလို့ရပါမလဲဟေးကောကျန်ဘာတွေတွေးနေတာလဲ ငါဆက်ပြထားတဲ့ရာခင်ကတင်းနဲ့မဖြစ်ထုံးလို့စိတ်ပြက်နေတာပါမင်းကိုချမ်းသာနိုင်မယ်နီးလန်းပြီမယ်မင်းလုံးမလားဘာလို့လဲပြောပါဦး
โอ้ตอเรก็จอกอยู่ที่เดิมมาเยตนาฤทธิ์ได้สุดาไม่ตีเดิมล่ะเอ้งาจ้าတော့จับผู้บาเดตะเกยชิไม่ชิတော့งาแลไม่ตีผู้เอ้ยตนาฤทธิ์ก็ตะเกยชิနေတာเอ้ดิยตนากูกูนี่แหละย่องนี่แหละงั้นกะลีดิเปียวนี่แหละงาจ้าเก่เดซินเยเดดิบัวก็นี่ฉันตาจีนมิ้นซ้นตายะเมเอ้ลิเอ้อล่ะสุงาจู้ซ้าจี้ยะมาบ่กัว Hey, Golly, Pedam Ludo. Waga Badule. Naki to Adia Bagwe. Tito Sago Piabima. Upon any of Yama. Boy, did Dodi a tight lace and a bobbade? Did Dodi de Maga, Yan and a Miavade? กุญญีจ้าบากุญญีจ้าบากุญญีจ้าบาฮะวะละกองเตกันปีนี่บาล่ะงากูกุญญีบาเจตุเสร็จบาเมย่าบาเดงากุญญีเบ้บาเมอะติงกะจินาเด็ดๆลูกเวอะติงเนี่ยเจตุกูบ่เม้บ่าวบ่ะ ดาเนดีตอเรโกบาลาลุดาเลตีกวินยามาโอ้ตีกวินยามาเดงากะดีตอยี้เดมาเยตนากูชิเดลุจาลุลาชะระบาเยตนากูก็ดิเกชิบาเดดีกะนี่ชิเดเดเสร็จตัวยตุยบาเลยเมเอริกูมาลูจีตะกองเนาะนี่เดตูอะยิงกะลุเรมะซูตวนเนาะบากูดาใบเมเมเยตนาดิโกอยู่โบลาดาตีเนาะตูเม้งโกยันปิมากูเปซูยิมีเดจูดายามาบ่อบ่ะอะกูลุเปียวๆไปลุเจตุติมาเนวักกะลี ဟာပန်းတိပင်ကြီးပါလားငါကြားဘူးတာဒီပန်းတိပင်ကြီးနားမှာယတနာကိုရှိတယ်ဆိုပဲရှေ့မှာတွေ့နေရတဲ့ကူကယတနာကိုပဲဖြစ်မယ်အချိန်ကြီးပြီးဝင်ကြီးမှာပဲအဲ့ဒီအချိန်မှာဘလူးကြီးစာချထွက်ခြင်းဖြစ်နေတဲ့အတွက်ကိုယ်အတွင်းကို ကိုချန်အလွဲတကူရောက်လာရင်ခဲ့တယ်ကိုရဲရောက်တော့အရှောင်လက်နေတဲ့ဤဒရာတွေအများကြီးကိုကိုချန်တွေးလိုက်ရတယ်ရောတယ်အဲ့ဒီအချိန်မှာပဲဘလူးကြီးကကိုချန်လာရောက်လာလေရောတယ်အော်ဘလူးပါနဲ့ဘလူးပါနဲ့ငါကမင်းကိုဒုက္ခပေးမလို့မဟုတ်ပါဘူးမင်းကိုယတနာတွေငါပေးပါမယ်ငါအသက်ကိုချမ်းသာပေးပါအင်းလေဒါဆိုကောင်းပြီတင်းကိုချမ်းသာပေးပါမယ် ကျေးဇူးပါဘလူကြီးရဲ့ဒီပါဘွာဒီစားပြီးတော့ပါအဲ့ဒါနဲ့ကောကြံလေးအရာအချို့ကိုယူပြီးပြန်လာခဲ့တယ်မိမိနေပြန်ရောက်တော့ဣရာတွေကိုထုတ်ဝေအောင်ချပြီးချမ်းသာတဲ့တတိကြီးဖြစ်သွားလေတော့တာပေါ့ကွယ်ပုံမီလေးကတော့ဒါပါပဲကွယ်ဒီပုံမီလေးကရတဲ့သင်္ကန်းစာလေးတွေကတော့ ပြတ်ထားတဲ့လူရန်အပေါ်မှာပြတ်ထားပါကိုကြီးတင်းတဲ့လူတွေကိုကိုကြီးပါဒါဆိုရင်တော့တနေ့မှတင်းကိုလည်းပြန်ကိုကြီးပါလိမ့်မယ်ဆိုတာဂျော်ဒီထားကြရမှာပဲเนาะ